တန်တရားလုံးမှာမသိတဲ့အနေညာ
没地的哈里屋定亚地亚里的好安尼亚定亚说了没地的哈我不他妈无数但是让什么不他妈无数啊这种地的这种不如哎呀我安尼亚定亚大米 Andre 说你妈定亚路的漂亮说话的地的地哎呀我多大把你们大姑这种如果路边上的就是多大说了老古拉爷爷呢？我家多比收入钱，爷爷四年的厂里的嘛，第二个里的家多比收入，哎，第二个里没压到，都现在不多了。你厂里收的钱多，多没收入，多大把你买股家多比收入钱呢？问大些搞哪个？啊，拉的没拉的铺，压不啊对，没压到。这个路他妈没收入，真的说，你我嘛多大把你买股价格的许多，真的说是他妈所以呢。啊，给路面安那我路皮皮，不拉巴达么皮人，啊，什么不买，都话都便宜，不拉巴达偏皮的。人家说的说南安家大的，不碰你不嘛碰你，过来是啦，都路里啊，别个嘞不啊不啊什么，巴尔米亚巴拉嘞看家咯，哦，这啥南安的嘛，南安家碰你皮皮么就，哦，都话路里啊就不嘛比如嘛拉就天安会比咯，不拉巴达皮巴的，这罗嘛嘛不想咯。我那把你们教导一些路线，那么每个人来看忙看路也比，我说多阿龙总那样路线，就那路多大把你，哦多大半夜，我那些东游线，多大半东游的，哎妈妈什么姑娘，多大半要比，所以给啥比我比，啊这是我表嘞，那么我教路线，这样阿土坡每年不落落不来，没有，多大半披露完了，都把都的包裹啊。八多米数的多，不如阿妈拉表那些路，都要都塞塞塞塞的，底下的阿土多的。而多大半撇多米数的行，就是说，老百姓拉巴里面接了，一个比赛，就是我他妈一路跟他的，他们就是拉拉的，一个比赛多大半的，然后就苦个，高冷，高冷，多大半的，然后就苦个。这看住我打扮我打扮都有一个比赛是一个是个比赛是屁的我打扮屁比如说这不话你不话嘛呗这大干那干也很大屁比如不然你们屁话的包括不地当的这些而龙宗主嘛这些里面一个比赛我打扮然后这个人家做表演他这看住他打算困难而龙松困难不话为你啊！而多啊你，那路边嘛做多大嘛撇的，撇比如说多的看见路那边多嘞，那边嘛做嘛比如路边啦，路边不路多啊多，路边呢那边多比如困难钱，而龙松困难钱要的，而大家的看不地当的牛们的钱，不地当的牛物的钱，而那边多，大家看到龙松先困难钱们，大家我们路嘞，多大嘛撇比如说困难不话。困难钱不地当的那边也很大屁股屁，大路西路我们也路，那像路十几万包谷的个，如果多大万屁的少多的嘛，就那屁股的，哎，你啥意思啊？多便宜他的是，多便宜书本的，那个多大万的屁的，特别不屁哦。多便宜书本的包谷的十几万的包，老松果嘛，把米粒点起屁皮了嘛，老松果这么多，多大万的那个那个屁皮了，多便宜屁嘛，就是说，那个里啊多多大万屁的，可能不完的多，不然你万屁了嘛，是不罗马这边不行。那边高冷高冷是那个，超级的家人嘛，超级不地道的米了。在湖北现在啥人都行啊！阿婆啊，是啊，滴滴滴里边哪个不弄走？过冷过冷多，过冷过冷多大嘛？做阿拉做老家的，我这里啥？过冷过冷，过冷是一千里，过冷干冷是阿里一千个，对吧？阿面上撇着超前，超过哇，不地道的那边都行多大嘛撇的？苏金呢？阿婆啊，像我这妈没学过，给路多大嘛撇多少人？那我嘛，那爸妈嘛，偏偏爸们啦，不打爸咱嘛，偏爸们啦，那这家里阿土面没你们爸妈嘛苦呢的，哎啦，可能我家路线多大，也也很大偏远，那个苦大几倍，大家们路，就那路多大万偏僻，所以呢，等手机啊啥，这样这趟报答，俺们咱们当不起吧的，哎啦，我觉得这多，这咱大家路嘛没地差的，这家里不，俺们家。今年大米低的，哎，哎，如果多大吧，还要多啊，得看下我们的。然后，就那说地瓜嘛，就那说苏州当的
မဲ့ဖို့နိဗ္ဗာန်ကိုရပါလို့ဤလို့ပဲပြောနေတာကတကယ်တမ်းကျတော့မဲ့ဖို့နိဗ္ဗာန်ကိုရပါလို့ဆိုတာယဟန္တာဖြစ်ခြင်းလို့ကျွန်တော်ပြောနေတယ်ယဟန္တာဝေးသေးတယ်ယဟန္တာမဖြစ်ခင်အနာဂံဖြစ်အောင်အနာဂံမဖြစ်ခင်ကျွန်တော်သရဂံဖြစ်အောင်သရဂံမဖြစ်ခင်သောတာပန်တာအရင်ဖြစ်အောင်ဆုတောင်းဆုတောင်းလို့ရှိရင်လည်းပဲဘုရားရှိခိုးတယ်ဓမ္မမိတ်ဆွေတို့ကျွန်တော်တို့ကဆုတောင်းတာမြတ်စွာဘုရားကိုဆုတောင်းတာကျွန်တော်တို့ကမရေမရာဆုတောင်းတာအဲဘုရားပြီးတော့မဲ့ဖို့နိဗ္ဗာန်ရပါလို့ရှင်ဘုရားဆိုမဲ့ဖို့နိဗ္ဗာန်ကိုရပါလို့ဤဆိုတော့ဘယ်တော့ကြားကျင်တာလဲဆိုတော့မိဘကပေါ်လာတယ်အဲ့တော့ဘုရားကိုသွားရင်စကားပြောရင်လည်းဆုတောင်းရတယ်တိတိကျပြောရတယ်ဘုရားတပည့်တော်အခုဘုရားသာသနာတော်နှစ်အတွင်းမှာဩအချိန်ကိုပိုင်းချလိုက်တော့မဟုတ်ဘဲနဲ့ဘဘောအောင်အတင်ချေတခါလေကဘာအောင်ပြောက်ပြီးတော့မှမဲ့ဖို့နေမှာရမယ်ဆိုရင်တော့အမလီရဒုက္ခတွေခံရအောင်မယ်အဲ့တော့ဘုရားကိုရှစ်ခိုးပြီးတော့ဆုတောင်းရင်တိတိကျကျဆုတောင်းဘုရားပြီတော်တော်အခုဗုဒ္ဓသာသနာတော်နှစ်တွင်မှာပါရမီပြည့်စုံပြီအရတမေရတ်ကိုရပါလို့အရှင်ဘုရားဆိုရှင်းသွားပြီဘုရားလည်းတော့ဒီတယောက်ကစကားပြောတာတိတိကျကျဟဲ့ဆိုတော့အဲ့တော့ဘုရားလည်းနည်းနည်းအချင်းကြီးတယ်ဗောနမောဆိုရင်တော့ဘုရားဘာမဲ့ဖို့နေမှာရဆိုဘုရားကကဲလူများတက်တော်တရားရှင်မင်းကဘယ်တော့လိုချင်တာလဲမင်းကထပ်ပြီးတော့ပြောနေအောင်မယ်တခါတည်းမပြောအောင်ဆူတောင်းနေကွာတိတိကျကျပြည့်ပြည့်စုံစုံတောင်းချလိုက်ဒါမှမဟုတ်လို့ရှင်လည်းအခုဘဝမှာတရားကြီးရပါလေရတယ်မင်းဆူတောင်းမယ်ဆိုတရားလည်းအားတော့ထုတ်ပါတော့ဆူတွေတောင်းပြီးတော့ကိုကနေချင်းလိုနေထိုင်ရတော့မဖြစ်ဘူးပေါ့အဲ့တော့ဆူတောင်းနေဆိုလို့ရှိရင်အဲ့လိုတိတိကျကျဆူတောင်းဆူတောင်းနေအခါကျလို့ရှိရင်အဲ့ဆူတောင်းနေအတိုင်းလက်ကိုကလိုက်ပြီးတော့လုပ်မယ်ပါရမီလည်းပါမယ်အကုန်လုံးပြည့်စုံသွားရင်တော့ကျွန်တော်ကဒီဟောတာဗန်တီပေါက်တာပေါ့အဲ့ဒါလေးကိုကျွန်တော်ပြပြရင်အဲ့တော့ကျွန်တော်ပြောပြချင်တာကနေစာတီးတဲ့တချို့ကပြောတယ်လက္ခဏာရေးတရား၃ပါးရှိတယ်အနေအဆလေးကိုမြင်ုံနဲ့ပြန်ဒုက္ခတို့အနတ္တတို့ဘယ်လိုလုပ်မြင်ပါလဲဆိုတော့မြတ်စွာဘုရားအဲ့ဒါကြီးပြီးတော့ကြိုပြီးတော့ပြောထားတယ်မြတ်စွာဘုရားဘာပြောလဲဆိုတော့အနေအဆတင်ကြီးတော့အနတ္တတင်ညာတန်တာတည်းတဲ့လက္ခဏာရင်းရတရားအသုံးပါပဲရှိတယ်လေဒါကျွန်တော်တို့ဒါလေးကိုခဏဖြတ်လိုက်လို့ရှိရင်လက္ခဏာရင်းသုံးခုကကျွန်တော်တို့အနေအဆရှိတယ်ဒုက္ခရှိတယ်နတ္တရှိတယ်သုံးခုနဲ့သုံးခုအဲ့ဒီသုံးခုမှာသုံးခုစလုံးကိုဗျာဒူတိဖို့မလိုမိမိကပါရီဘောမူတိပြောအချို့သောပုဂ္ဂိုလ်ကတရားရှိတဲ့ခါမှာအနိစ္စကပို့ပြီးတော့သင်ချတာကိုအဲ့ဒီအနိစ္စလေးကိုပဲအစွဲပြုပြီးတော့တရားတွေမှတ်သွားတယ်အချို့သောပုဂ္ဂိုလ်ကတော့ဒုက္ခကသူ့ကပို့သင်ရှားတယ်အချို့သောပုဂ္ဂိုလ်ကအနတ္တဘာကိုပဲသင်ရှားတယ်ကသင်ရှားရတဲ့ခုကိုပဲအစွဲပြုပြီးတော့မှန်ရင်မှန်ရင်လည်းအဲ့ဒီအနေအဆတွေကိုမှတ်နေတဲ့အခါမှာကျွန်တော်ကနေဆဆိုတဲ့မြဲခြင်းဆိုတဲ့နိဗ္ဗာန်တရားကိုမြင်တယ်။ဒုက္ခကိုရှုနေတဲ့အခါမှာဒုက္ခရဲ့မြင်းနဲ့ဒုက္ခကိုမြင်တယ်။အနတ္တကိုမြင်တာကိုကဒီဘက်မှာအတ္တဆိုတဲ့ဒီနိဗ္ဗာန်ဆိုတာအမြဲတမ်းရှိနေတယ်ဆိုတော့ကြားရတယ်လို့ကျွန်တော်မြင်သွားတဲ့အခါကျရင်ဘာပြောလဲဆိုတော့အနေအဆတင်ကြီးတော့တဲ့အနေအဆကိုပြလိုက်ပြီဆိုလို့ရှိရင်တဲ့ဒုက္ခတင်ညာတန်တာတည်ဒုက္ခဆိုအလိုလိုပြသွားပါတယ်စိတ်မူတခုတည်လို့ရှိရင်အလိုလိုတည်တယ်။ထို့အတူပဲအနေဆောက်ကိုတည်ပြီဆိုလို့ရှိရင်ဒုက္ခကိုတည်တယ်လို့ပြောသလိုအနေဆောက်ကိုတည်ရင်အနာတ္တကိုလည်းအလိုလိုတည်သွားပါလိမ့်။ပုံဤအတိုင်းပဲဒုက္ခကိုအရင်တည်ထားတဲ့လူကနေဆောက်ကိုလည်းတည်ပါတယ်အနာတ္တကိုလည်းတည်ပါတယ်။အနာတ္တကိုတည်တဲ့ပုဂ္ဂိုလ်ကြီးဒုက္ခကိုလည်းအလိုလိုတည်တယ်အနေဆောက်ဆိုဒီတခုတခုကိုတည်လိုက်ပြီဆိုလို့ရှိရင်တဲ့လုံလောက်သွားပြီတဲ့အဲ့ဒီကနေပြီးတော့မဲ့ကိုကြပြီးတော့ကျွန်တော်တို့ဖို့ဖြစ်တယ်။ဒါလေးကိုတော့ပြောပြအဲ့တော့အထက်မဲ့၃ပါးဆိုရယ်ဒီတိုင်းပဲအထက်မဲ့၃ပါးဆိုတော့ကျွန်တော်တို့ကမက်က၄ပါးရှိတော့သောတာပန်ပြောပြီးပြီတရာဂံအနာဂံယဟန္တာအရထမဲ့ဒီဒီမက်၃ပါးကိုလေကြရတယ်ဝိကြည့်စရာဒီတိုင်းပါပဲတခုပဲထူးကြတယ်အပေါ်မှာကသောတာပန်ကြတော့ကျွန်တော်ကခေါ်တော့ဂေါတရဂုတဲ့ဒီဘက်ကမက်၃ပါးကြတော့ဂေါတရဂုနေရာမှာဝေါဒံဆိုတာပဲလာတယ်ဝေါဒံတဲ့အဲ့ဒါဂေါတရဂုနဲ့ဝေါဒံအတူတူပဲဘာဖြစ်လို့အဲ့လိုနာမည်ခွဲပြီးတော့ရေးထားရလဲဆိုတော့ဂေါတရဂုဆိုတာအနွယ်ကိုဖြတ်တာလေဥဒုဇင်အနွယ်ကနေပြီးတော့ဂေါတရဂုကဥဒုဇင်အနွယ်ကနေဖြတ်ရမယ်ဇန်ဆိုလို့ရှိရင်မဟေဘုအနွယ်လောကုတ္တရာဆိုရင်ဥဒုဇင်အနွယ်ကိုဖြတ်ပြီးတော့အရိယအနွယ်ကိုတွားတယ်ဂေါတရဂုအဲ့တော့ဂေါတရဂုကသောတာပန်မှလည်းဂေါတရဂုခေါ်မယ်သရဂံအနာဂံယဟန္တာမှလည်းဂေါတရဂုခေါ်ရင်ဘယ်အချိန်မှကိုကသောတာပန်လားလို့ခွဲခြားလို့မရတဲ့အတွက်ကြောင့်တရာဂံအနာဂံသောတာပန်ကိုလွန်ပြီးလို့ရှိရင်ကျွန်တော်ကဒီဂေါတရဂုကိုနာမည်တစ်လုံးနဲ့ကျွန်တော်ဝေါဒံဝေါဒနာဝေါဒံ
ဘောတိုင်းတရားဖြူစင်ခြင်းအဲ့တော့သောတာပန်မဖြစ်ခင်ကတော့ဒီလက်ချာမှတ်တိုင်ကကရိယာတွေကဒီအကုသိုလ်တွေနဲ့ညာနေတဲ့ပုဂ္ဂိုလ်ကဒီဘက်ကအရိယာကိုလာတဲ့ခါကျသူ့ကိုဖြတ်တဲ့နယ်လေးကဘောတော်ကြီးဒါမင်းတို့သူကသောတာပန်ဖြစ်ပြီးတော့နောက်ထပ်တရားကဏ္ဍအနာကဏ္ဍကြတော့ဒီဂောတရဘူပဲသူကတန့်စင်တဲ့ပြီးတော့ဝေါ်ဒန်လို့ခေါ်လိုက်တာအဲ့တော့ဝေါ်ဒန်လို့တွေ့ပြီးဝီတိစိတ်အစင်မှာဝေါ်ဒန်လို့တွေ့ပြီးဆိုရင်ကျွန်တော်ကဘာသိရမလဲအ ਨੇ ဆုံးအဲ့ဒီပုဂ္ဂိုလ်ဒီသောတာပန်ဖြစ်ပြီးသောပုဂ္ဂိုလ်ဆိုရင်ကျွန်တော်ဝေါ်ဒန်လို့တုံးလိုက်ဝိကြည်စိတ်ဆင်ရတော့ပရိကံဥပဇာအနုလုံဝေါ်ဒံမဲ့ကြတယ်ကိုနှစ်ချိန်ကြတယ်ညံနှုတ်နဲ့တဲ့သုံးချိန်ကတော့ညံများတဲ့လူမှညံရှင်တဲ့လူမှဖြစ်တယ်တော့ဘုံကြဒါလေးပဲကွာအဲ့တော့တရာဂံနဲ့အနာဂံကိုကျွန်တော်ကလူဘိနေနဲ့ခေါ်တရာဂံမိမယ်ဒါကပါဠိနဲ့ပြောမယ်ဆိုရင်အဲ့ဒါကြောင့်အင်ဉ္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 ဘာဖြစ်လို့ကျွန်တော်အင်ဂျင်ကြီးခေါ်လဲဆိုတော့ပြောထားတယ်အင်ညာတို့တင်ညာတို့ဆိုတာဝိစာတိချင်းအဲ့တော့အနိညာတင်ညာသာမိအင်ဂျူရီဆိုတခါမှမရဘူးတဲ့ညာတွေကိုရတဲ့ပေါ်လာပါတိမဲ့ဒီမှာကြတော့ရပြီးသားဟာတွေကိုသူကအိုပြီးတော့တိလာတယ်အင်ဂျင်ကြီးအဲ့တော့သူကတရာဂန်နဲ့အနာဂန်ကျွန်တော်ခေါ်တယ်ယဟန္တာကြတော့နာမည်တစ်မျိုးအင်ညာတာဝင်းဆိုတဲ့ဝိစရာထုအဲ့ဒီကနအနေညာတညာသာမိအင်ဒရေတို့အင်ဂျင်တို့လည်းပုံပြီးတည်တယ်သူတည်းပြည်စာမရှိတော့အင်ညာတာဝင်းတွေတနည်းအားဖြင့်ကျွန်တော်အပိဓာန်နေမှာဆိုရင်အင်ညာတာဝင်းကိုယဟန္တာလို့လည်းခေါ်တယ်လေအဲ့တော့အင်ညာတာဝင်းတွေဆိုယဟန္တာအဲ့ယဟန္တာအတီးဆိုတာအဲ့လိုကျွန်တော်သွားတော့ဝေါ်ဒနာဆိုတာဖြစ်လေတာဖြူစင်ခြင်းတဲ့အဲ့ကျွန်တော်ဗာတိထားလဲဆိုတော့ဒီမက်ကအနောက်မှာခိုကြတာကအဲ့ဒါကပြင်လို့မရဒီလိုအပ်ထုံးစံပဲကျွန်တော်တို့ညံနှုတ်တဲ့ပုံကိုဆိုရင်ကိုက2ချိန်ကြတယ်ညံထက်တဲ့ပုံကိုဆိုကိုက3ချိန်ကြတယ်ဒါဝိတိစိတ်အစစ်တည်းအဲ့ဒါကြိုက်မှာဘဝင်ကြတယ်ဘဝင်ကြပြီးတော့ပစ္စဘခဏညံဆိုတာဆင်ကျင်တယ်တဲ့သောတာပတ္တိမဲ့ကြသွားတယ်ဘာမဲ့ပဲကြတယ်ကြသွားတဲ့ပုံကိုဒီငါဒီဘာကိလေသာတွေပယ်တယ်လဲဆိုတာသူ့ဟာသူအလိုလိုပြန်ပြီး analyze လုပ်တယ်တဲ့အဲ့ဒီ analyze လုပ်တာကိုပဲပစ္စဘခဏညံလို့ကျွန်တော်ခေါ်တာပေါ့အဲ့တော့သောတာပန်ကြရင်သူကငါကူသွားပယ်လိုက်တယ်အပီးအပိုင်ပယ်လိုက်တာဘာတွေပယ်လဲဆိုတော့ကျွန်တော်တို့လောဘုံစိတ်မှာရှိတဲ့ဒိဋ္ဌိကတာတံပယောလောဘုံစိတ်က၄ခုလေဒိဋ္ဌိကတာတံနဲ့ဝိပယောအဲ့ဒီဒိဋ္ဌိပါတဲ့ဟာတွေအကုန်လုံးသူကပယ်ချလိုက်ဒိဋ္ဌိကတာတံပယောအတ္တင်္ဂါရိနဲ့တတ္တင်္ဂါရိကစိတ်ဒေါမနတတဟကုတ်ကျွန်တော်ဥပိ္ပခတဟကုတ်ဒိဋ္ဌိကတာတံပယောအတ္တင်္ဂါရိတဲ့အဲ့ဒီဒိဋ္ဌိ၄ခုနဲ့ဝိသိကိစ္စာမောဟစိတ်ကအဲ့ဒါကိုပယ်လိုက်တော့သူကကိလေသာငါးခုကျွန်တော်ပယ်လိုက်တယ်။သောတာပန်မှာရှိတာကျွန်တော်ကအကုသို့က12ပါးပဲရှိတယ်။သောတာပန်မှာငါးခုပယ်လိုက်တယ်။သောတာငါးခုပယ်လိုက်တဲ့အခါကျတော့အဲ့ဒီပုဂ္ဂိုလ်ကသူမှ9ခုကြံသေးတာပေါ့။ဒါကြောင့်သောတာပန်ကြီးမဲ့ကြတဲ့ပုဂ္ဂိုလ်ကငါဘာကိလေသာတွေပယ်တယ်လဲသူ့အတူပြန်ဆန်းတဲ့ခါကျငါမှာဒိဋ္ဌိဆိုတာမရှိတော့ဘူး။တန်တရားဆိုတဲ့ဝိသေကိစ္စလည်းမရှိတော့ဘူးဆိုတော့သူ့အတူအလိုတိသွားတယ်ဘယ်သူကအမှန်လာပြီးတော့မပြောဘူးတဲ့။အဲ့သူကသူတိတယ်ဆိုတော့လက်ပေါက်ကတ်တဲ့သူကမေးသေးတယ်။သူကဘယ်လိုလုပ်ပြီးတော့သူကသူဓာရီပြည့်စုံသွားပြီလို့တိတယ်လေတဲ့။ဆိုတော့ဖြေတဲ့ပုံကလည်းကတ်ချမ်းချမ်းပဲဖြေတယ်။ခင်ဗျားအိမ်သာသွားဘူးလားတဲ့။သွားဘူးတာဘောတဲ့။အိမ်သာသွားတော့ခင်ဗျားအိမ်သာသွားတဲ့အချိန်ကိုတတ်မှတ်ထားသလားတဲ့။တတ်မှတ်ပါဘူး။ဒါကတလေကြရင်လည်းခဏလေးတစ်ခါကြာကြာတာပေါ့။ဒီကြာကြာမကြာကြာအချင်းကြာကြာမကြာကြာပြန်အင်္ကာကနေကိစ္စပြီးတယ်မပြီးတာခမားပဲတိလားအင်ရလူတွေတိလားသူ့ပဲတိတာဟောကိုကိစ္စကိုပြရကိုတိတာဘကွာကိုတန့်ရှင်းစင်ကြယ်ပြီးတော့တွက်လာတာအဲ့ဒီအတိုင်းပဲသောတာပတိမဲ့ကြတဲ့သူကဘာတွေသူ့မှာကြံသေးတယ်သူ့ကိစ္စသူပြီးတယ်ဆိုတာအဲ့ဒါလို့တိလို့မျိုးတဲ့ဘာဖြေတယ်လို့လဲခက်ချမ်းချမ်းပဲဒါမှလည်းရှင်းသွားတယ်လေအဲ့တော့အင်တာတက်တယ်ဆိုတာကကိုကိစ္စကိုပြီးကိုပဲကြည့်တာဘယ်လိုမှမသိဘူးအာရှင်းကြာနာပြီနော်တကအင်တာမထွက်သေးဘူးလားဒီလိုလာလို့လို့မရဘူးဟဲ့မပြီးသေးဘူးငါကိစ္စငါသိတယ်ဒီလိုပဲသောတာပန်တွေကဘာကိစ္စကိုပယ်ဘာအကုသို့ပယ်အဲ့ဒီအတိုင်းကိုသိကြတာဘယ်လိုမှလာပြောစရာမလိုအဲ့ဒါလိုကိုသိတယ်ဒါကြောင့်မလို့သောတာပန်ကပစ္စဝကနညာကိုဆင်ခြင်တတ်ကငါတော့ဓာရီတော့ပယ်လိုက်ပြီငါမှမရှိတော့ဘူးဆိုတော့ तू ပဲသိတာတဲ့အဲ့ဒါကိုကျွန်တော်ပြဆွဲခဲ့တဲ့ဉာဏ်ခေါ်တာအဲ့တော့ဘောဓဘံဖြစ်ပြီးလို့ရှိရင်ခொနှစ်ခုကြံသေးတယ်တရာဂံကျတော့ဘာမှထမ်းမဖယ်ဘူးသူကတရာဂံကသူကနည်းနည်းလေးသောဓပတ္တိမဲ့ကိုအမွှန်းတင်လိုက်တာပဲရှိတယ်တရာဂံအနာဂံကျတော့ဒေါသမှုစိတ်နှစ်ခုကိုထပ်ပယ်လိုက်
哦，记得哪干家说说的母那苦白的哪干哎哟没得没得给表面所言哪干的阿古都阿古讲的好哎哟阿里阿一片的阿古都的高米都没表面多大半片的说啊多大半片的西瓜一的下面的阿们的多大半的表的阿们的老的老的哇片没表面哪这边多大半的西瓜一老的哦为啥他叫妈的那个母亲的可怜的你有哪样不服哎呦多大半批的那个批的那个批的给你的那个阿古龙讲的那个嘛也还那批的我们爱他的公公婆的那就能说啊阿里亚批的阿古的公民路阿姨诺啊天哪啥的天哪哦那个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 我还是个，我们身体变了，降低的。那叫阿那个哈，身体变的拉路，丢人的个里上面嘛没路线，阿那个哈身体变的。哦，阿那个侬身体变的嘞，说咯，那边就那路变了，我们好不？都变哪个？你看我奶奶哩，你身体的，吃了葡萄就地瓜皮嘛，菜又摘，那么奶奶的牛皮嘛，就那路了。在那一天，俺是那过门的个，对呀，身体也变的了。他家叫咱俩的皮，我们的他的，我哎里哈里呢？好，咱俩嘞生活了，实际也没事了，咱娘也没多了，没事了嘛。啊，俺身体变了，哎，有皮的，这弄的让我们赌博。说俺哪个嘛嘞？你嘛阿姑都阿姑的嘛？哎，我的啥八弟的？这我表情哪个？干嘛没事了？这我阿伯是他表情路。对呀，里天了，身体突然的，身体变的。啊，哪个那么欧的啥讲的他？就那个谁的变路线？阿贝啊，哦，我个多大班那么偏的了？啊，哪个那么偏的了？俺们谁的变了？把他把话呗，对不？谁的变人？变人那个小没来补呗，也急了。谁的变没说？变哪里有接近地来路线？听断人，谁个没变了？哎，他老师到了就行的。哎喽，谁的变路线？比如说，看着过啊过都看着。阿们路阿们亚的皮谁的没得艾玛亚巴扎回来了不必了说多了大家路第二阿朱这个嘛谁的变人把阿们不变人谁的变人哎变的谁那股小小烂的大家了不靠谱谁的变人变多们第二的我理解了他呗哎的老骗来没说你叫阿朱是迷路表了然后叫第二阿朱就是把阿们谁没变的阿拉谁的啊？没人给污水的，皮油皮什么？反正谁年年说了，他一喊他皮嘛，阿罗阿哪敢当讲理的？是了，表表情了。他没得没得给这种说的，哦，哥哥阿皮啊，哦，给三十元啊，谁的？他没说谁给了什么他呀？过这地里呢，棉皮了，你谁给我？人的嘞，人养了过，就是阿拉不？阿罗就是阿们输赢，你谁的变哪过来？阿妈叫侬谁别想，是污水了，就表表情了嘞。阿罗叫侬说啊。对吗？这个没多嘛，我来叫那地皮，比如都罗，看那没过加多嘞，说来叫那地皮，地皮说罗，然后就看个巴拉姆嘞，说别说不看那伢，巴古圣经那嘞，圣经嘞看到了，哎，别说不看那伢耶，啊，是真个，没过加多米，没加多米，不我问那人，不我那经都冇动静，那经伢罗，伢弄那路嘞，动静伢罗，是吧？伢伢，我们伢讲那路嘞。没办法我们不在不必说没办法说不如来说说地瓜皮地瓜巴黎贝的来说人现在的哎哟就能够没说不要好他的哪里有就能够楼上就能够一他的片马收入他妈没说肉骨没说不要好他的巴黎多的托不就能够一边的地我对他不鼓励他爱人很薄对他不鼓励不如也是我跟他年的新年的来说不是那个里的，这是我看的，因为的，不是那里说了，巴哈那是白的，巴哈那是白的，说了多大半片多的不过的，哎，你别说我跟他娘们神经病呢，不如嘛，你们说，大家不如，这亚洲亚多的是不是？有这亚阿斯拉看路线，西亚罗列地的，你不过多这亚，我买多加多米片啊，那我的神经那些的，把我什么少了无所谓，哎，你哈，再比如买什么好不？哎呦。就把他来说行不是呢给你的必须会看的不是呢说那个不哈那里来了不哈那说那个也就能够背了大家们说给你的
အကျန်းစားပင်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာခေါ်လဲဆိုတော့ကဝိတိတ်ကမခိလေသာနော်ဒါကိုကျွန်တော်တို့ကဟိုနည်းနဲ့ဒီပဟာနာနဲ့ပြောမယ်ဆိုရင်ကိလေသာတွေကိုပယ်တဲ့ဟာ၃ခုရှိတယ်လေဒဋ္ဌင်ကပဟံပဟံဝိခံပနာပခံပဟံဝိခံပနာအဲ့ဒါဒီဓမ္မမိတ်ဆိုလို့ဘာမှတော့ရေးကြလို့နောက်ပိုင်းမှာကျွန်တော်တို့စာရွက်တွေပေးမှာလေနောက်ပြီးတော့ကသမုတ်စေတာအဲ့တော့သမုတ်စေတာပဟံကိလေသာတွေကိုကျွန်တော်ပယ်တာကတတင်ကပဟံဆိုတော့ဓမ္မမိတ်ဆိုလို့ကျွန်တော်ကလုပ်နေတာတရားတွေထိုင်နေတယ်တရားထိုင်လို့ဆိုပါတော့10မိနစ်တရားလေးညင်နေဆိုရင်ညင်နေတဲ့အချိန်မှာအကိလေသာတွေကိုကျွန်တော်တို့ကခဏပယ်ထားတာဩကိုယ်ကလည်းကိလေသာတွေပယ်နိုင်တယ်ကျွန်တော်တို့ကတတင်ကပဟံနဲ့ပယ်တာအဲ့တော့ကျွန်တော်တို့ကရေးတဲ့အခါမှာအဲ့ဒါလေးကိုကျွန်တော်ပြောပြခြင်းလို့စာအုပ်တွေထဲမှာကိလေသာကိုပယ်တတ်တယ်တဲ့နော်အဲ့ဒါလေးကိုကျွန်တော်ပြောခြင်းလို့အဲ့ဒါကိုကျွန်တော်တိတ်သဘောမတူဘူးဒါထားတော့ကိလေသာကိုကိုယ်ကလည်းပယ်တတ်တယ်သမုတ်စေတာလည်းကိလေသာကိုပယ်တတ်တယ်အဲ့ဒီနေရာမှာကျွန်တော်ကပြောပြချင်တာဒီ terminology ကတိတ်ပြီးတော့မမှန်ဘူးပယ်တတ်တယ်ဆိုတာမရှိအောင်လုပ်လိုက်တာတတင်းကပဟန်နဲ့တရားလေးထိုင်နေလို့15မိနစ်စိတ်ကလေးကငြိမ်နေတယ်ဘယ်မှရှောက်မသွားဘူးဆိုတော့အကုသိုလ်တွေကင်းနေတယ်ကုသိုလ်တွေလက်ကင်းနေတယ်ဆိုတော့ကိရိယာစိတ်လေးနေနေတယ်ဆိုရင်တတင်းကပဟန်အဲ့ဒီ5မိနစ်10မိနစ်ခန့်မှာကိလေသာတွေကပယ်တတ်တာမဟုတ်ဘူးကိလေသာတို့ဖိထားတာ suppressor ပယ်တတ်တယ်လို့အတိအမဲ့သွားပြောလိုက်လို့ရှိရင်ဒီလိုကိလေသာတွေမရှိတော့ဘူးကျွန်တော်ကတရားလေးလွတ်တော့အမလီပိုတော်ဆိုးတဲ့တရားမတိုင်ခဲ့တဲ့ဆိုင်အဲ့တော့ကျွန်တော်တတင်းငါးပန်းဆိုတာကိလေသာကိုပယ်တတ်တယ်လို့ရေးတာကိုကျွန်တော်ကသိသဘောမကျဘူးဒါကျွန်တော်သဘောပြပြစာအုပ်တွေထဲမှာရေးရင်ရေးတဲ့ပုံစံကကိလေသာကိုပယ်တတ်တယ်လို့ပဲရေးတယ်အမှန်ကိလေသာကိုဖိထားဘာဖြစ်လို့ဖိထားလဲလို့ကျွန်တော်ပြောတာဟဲ့မှတစ်ခုဆက်ကြည့်ဝိဟံဗနာဆိုတာအချင်းအတော်ကြာကြာဒါပြမဇန်ရတဲ့ပုံစံသူတို့ကဘယ်တော့ဒီအောင်ဒီအကုသိုလ်တွေညုဏတရားတွေကိုပယ်ထားနိုင်တယ်ဆိုရင်ကဘာနဲ့ချီပြီးပယ်ထားနိုင်ဘူးဥဒုရှင်ဖြစ်သွားတယ်ဗျမာဖြစ်တယ်ဟဲ့လားကဘာပေါင်း900ကျူနေတယ်ပြီးလို့ရှိရင်တော့ဥဒုရှင်ဖြစ်တော့အောက်ကိုပြန်ဆင်းလာအကယ်လို့ကိလေသာတွေပယ်တတ်ထားပြီဆိုရင်ယဟန္တာနဲ့ဘာထူးတော်လို့လဲကိလေသာကိုပယ်တတ်စာသမုတ်စေတာဗဒံဆိုတခါတဲ့အမြစ်ပြက်ပယ်လိုက်တဲ့ပုဂ္ဂိုလ်ဟာအရိယာဒါကြောင့်မလို့သမုတ်စေတာပဟံမှာကိလေသာကိုပယ်တတ်တယ်လို့ရေးရင်တိတ်မှန်တယ်ဇံရတာတော့မှကိလေသာကိုပယ်တတ်တာမဟုတ်ဘူးခဏဖိထားတာသူကအချိန်ကြာကြာဖိထားလို့သူကဝိက္ခံပနဗဟံသူကကဘာနဲ့ချီပြီးဖိထားနိုင်တယ်ဒီဟာတွေနိဗ္ဗာန်တရားတွေ suppressor ထားလို့သူ့ကိုကျွန်တော်ကဒီဇံနေနဲ့ဖိထားတာပဲအဲ့ဒီကနေဖိထားတယ်ထွက်လိုက်လို့ရှင် spring လေးကိုဖိထားတော့ left line ting ဆိုတော့ဒါလည်း spring လေးကအရင်တိုင်းပြန်ဖြစ်လာသလိုဇံနေလျှောသွားလို့ရှင်ကိလေသာတွေပြန်ဝင်လာကျွန်တော်တို့ဓမ္မမိတ်ဆွေတို့တရားတွေခဏအားထုတ်လို့တရားလည်းထုတ်ကိုကိလေသာပိုတော့များလာတယ်အဲ့တော့ကျွန်တော်တို့ကိုပြောမယ်ဆိုရင်ကိလေသာတွေကိုတတင်ကဖိဖိထားတယ်ဖယ်ထားတယ်ပယ်တတ်တယ်ဆိုတော့မှဒီသမုတ်စေတာကမှဒီမက်ကြတော့မှတကယ်ပယ်တတ်ပြောချင်တာကအဲ့ဒီမှာပဟံဆိုတာလေကျွန်တော်ကရေးချလေးပါရတယ်ဟောဆိုရေးချလေးပါမှပဟာနာဆိုတာပယ်တယ်လို့ရေးတဲ့အတွက်ကြောင့်သူကပါဠိစကားပဟာနာအဲ့ဒါကိုမြန်မာလိုရေးမယ်ဆိုရင်ပဟံဆိုတော့ရေးချာလေးထည့်ပြီးတော့နတ်တက်ပြရတယ်။အဲ့တော့ဆောင်ဝဲဖြေတဲ့အခါကျရင်တတင်ကပဟံမှာရေးချာလေးမပါဘူးဆိုရင်အမှတ်ကတိတ်အပြည့်မရဘူးဆိုတော့စပယ်လင်ကမားတယ်။တတင်ကပဟံဆိုပဟာနာကိုပြောတဲ့အတွက်ကြောင့်ကျွန်တော်ကဒီလိုရေးရတယ်။ဒါတော့ဝိဘက်ကိုရေးမယ်ဆိုလို့ရှိရင်တချို့ကဆောင်ဝဲမှာအမှတ်တမဲ့တဲ့ဝိဘက်လို့ဒီလိုရေးလိုက်ရင်အမှတ်ပြည့်မရဘူး။ကျွန်တော်ကဝိပါကနေလာလို့ဝိပါဆောင်မှာရေးချာလေးထည့်ပြီးတော့ကာကြီးတိုက်ရတယ်။ဝိပါကဟုတ်ဝိပယ်အပယ်လေးပါ။အော်ကျွန်တော်တို့ကစာရေးလို့ရှိရင်လေအပယ်လေးပါတချို့ကဒီလိုရေးတယ်ဟာပါအပယ်လေးပါတချို့ကပဆောင်ရေးချာရပ်ပလက်တာအပယ်လေးပါအဲ့တော့ဘယ်ဟာမှန်လဲဆိုလို့ရှိရင်ဒီဟာကမှန်တယ်ဒါမှားတယ်ဘာကြောင့်လဲဆိုတော့အပယ်လေးပါအတိပယ်အပါယအပါယဆိုချမ်းသာခြင်းခင်းတဲ့နေရာကို
อปายาหลุขอราแล้วเจ้ามันหลุอเปรี้บ่งจักบ่ซินชันตาญินทุกข์ฤเนี่ยตึกภิรกินเวตวาโดอเปรี้บ่าวยินป้าสักกูเย็ดฉะเพียงดาก็แผ่ช้าไล่ตาเปรไล่ตาเออดิโลตวายินอ่ะมัดจิไม่อยากูดิโลเย็ดอ่ะเอ้อล่ะจองเนี่ยดิปะหันหลุเย็ดหิงหะมาเย็ดฉะเตียบ่ปะหานะนี่ลาโดเออไอ้อันนี้ผมจะเปาะปัดกินโหลดิเออดาเนี่ยโหปาลีภาษาเนี่ยโหสับพออตองนองเลยพอเออแปลอ่ะปี้ได้กี่ฤาบาฤแล้วสรเอาตัวเมษสรพญาบลูเปาะแล้วสรติขะปุคคฤจารอตวาฑบันตระกันอนาคันที่หาปะหีเนกิฤติปิสวะขันติเตงาหาเบลูกิฤตาฤโหเปเรสรตัวตัวเปลี่ยนสิ้นซาดิบลูก็มาลามาเปียวตัวตัวสิ้นซาเด้พี่รอวิคันปี้ได้กี่ฤติบาฤจั่นเด้ตะเลยပါရီပေးစရာရှိတယ်သူ့အတူစဉ်းစားတယ်ပြီးတော့ပုပ်ပေတမှုရာစင်နေကိလေတေငါအရင်တော့ဘာအကုသူတွေနဲ့ငါမှပြည့်နှက်နေတာပဲဆိုတော့သူ့အတူတိတယ်ဇာနန္တိဇာနာတိမဟုတ်တော့ကြာကြာဇာနီတိဆိုမဆန်ဖြစ်သွားပါဘူးနော်ဆိုတော့ဇာနန္တိဇာနီတိမဟုတ်ဇာနန္တိအဲအဲ့ဒါဆိုတော့သူကစင်ကျင်တာ၃မျိုးစင်ကျင်တယ်ဘယ်လိုကိလေသာတွေကိုပယ်တယ်ပိဟိနေကိလေတေပစ္စဝေခန္တိဘာဒီကိုသူကကြံနေတယ်ဆိုတာစင်ကျင်တယ်ဝိခံပိတိကိလေသာပစ္စဝေခန္တိဘာဒီငါအရင်တော့အကုသိုလ်တွေကိလေသာတွေရှိခဲ့တယ်လေပုပ်ပေတမှုဓာစင်ပုပ်ပေဆိုတာအရင်တော့တမှုဓာစင်နေဆိုတာအလေးကျင်းနဲ့လွတ်လာခဲ့တဲ့ကိလေသာတွေရှိမရှိဆိုတာလေသူကသူသိတယ်တဲ့အဲ့ဒီလိုသောတာပန်တရာကအနာကံကအဲ့ဒီနည်းနဲ့စင်ကျင်တယ်တဲ့ယဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်ကြတော့အရဟံနေကြတော့ငါတော့ဘာကိလေသာတွေကိုပယ်လိုက်ပြီခုန5ခုခြံတယ်လေဒီမှာကျွန်တော်ခုနရေးထားတာအဲ့ဒီ5ခုကိုသူကငါတော့ဓာရီပယ်လိုက်ပြီပြိနေကိလေသာပစ္စဝေခတိဒီနေရာမှာတတိထားကြည့်ဒီမှာကျတော့ပစ္စဝေခန္တိဒီမှာပစ္စဝေခတိဒါကဘလူရဘာပြောလဲသောတာပန်ဒရာကံအနာကံ၃မျိုးမလို့ပါဠိစာသာမှာပစ္စဝေခန္တိဆိုရင်ဒါဘလူရဘာကဒါကယဟန္တာပြဘာလဲမလို့ပစ္စဝေခတိတဲ့อ๋อเดี๋ยวรู้ยินดิเออเออแล้วตัวแล้วไปสิญญ์เนี่ยงาบาริสิญญ์เนี่ยอ๋องัดมาတော့ดาริสิญญ์ไล่ไปเป่ไล่ไปบาริจั่นเด้เลยยะหันดาไม่สิญญ์တော့ว่าตู้มาเป่ชาไม่ရှိတော့ဆိုတော့ตีပါเออแล้วยะหันดาจ้ะတော့วิคันปิติกิเลสิปิสวะคติဆိုတာไม่ရှိဘူးเพราะตู้มาเป่ชาไม่ရှိတာตัวตีတယ်ตัวตู่เออだแม้อะยินน้องก็တော့อ๋องาดีโลกิเลสตาดิงัดมาရှိတယ်ဆိုတော့แล้วฌานาติတဲ့ตีတယ်ဒါကဘလူရမလို့ฌานันติဒါ singular မလို့ဇာနာတိအဲ့ဒါလို့ရှင်းကျင်တယ်လို့အဲ့ဒါလို့ပြောတယ်အဲ့တော့အဲ့ဒါဖြစ်ရင်ပစ္စဝေခဏဉာဏ်ကိုရှင်းကျင်တော့ဒါလည်းဝိချိစိတ်ဖြစ်တဲ့အတွက်ကြောင့်သူ့ကိုဝိချိစဉ်ချပြပါလို့မေးလာခဲ့လို့ရှိရင်ကျွန်တော်တို့ကပစ္စဝေခဏဝိချိဆိုတာကဒီမှာကြတော့ဉာဏ်နှုတ်တဲ့လူပဲဖြစ်ဖြစ်ဉာဏ်တော်တဲ့လူပဲဖြစ်ဖြစ်အတူတူပါပဲတဲ့အဲ့တော့ဘယ်လိုလဲဆိုတော့ तू ကလည်းမနှောတော်လာမှာဖြစ်လို့နာတာမှာအတိတဘဝမပါဘူးဝင်ကုစရဏဝင်ကုပိစေတမနှောတော်လာဝိစင်ဝိစံပြည့်တဲ့ခါကျတော့မဇော9ချိန်ကြတယ်ဒါလေးကို तू စဉ်းစားဇော9ချိန်ကြတော့ဘဝင်ဖြစ်ပါလေဒါကျွန်တော်ဒီအောင်လို့ပြောပြတာလေအဲ့တော့လူတယောက်ကတရားတွေအထုတ်လို့ကျွန်တော်တို့ဘာခေါ်လဲဆိုလို့ရှိရင်သောတာပတိမြတ်ကိုကြားတယ်သောတာပတိကိုကြားပါတယ်သောတာပတိမြတ်ကိုကျွန်တော်ကြားပြီးရဲ့အခါကျတော့သောတာပန်ဖြစ်သွားပြီလို့ပြောရတာပေါ့အဲ့ဒါအဲ့ဒီသောတာပန်ကသူကဖြစ်ပြီဆိုလို့ရှိရင်ဖလားတမဘတ်ကိုလည်းဝင်စားတယ်လေမဝင်စားဘဲကိုမနေနိုင်ဒါကြောင့်မလို့မြတ်ကြသွားပြီလို့ဆိုရင်ကျွန်တော်တရားရှင်တဲ့ပုဂ္ဂိုလ်ကြီးကဟုတ်ပြီကဲမြတ်ကြတယ်ဒါကဓမ္မတို့ပြောတာဟုတ်ပါပြီမြတ်နဲ့ကြားတယ်ဘာလို့လုပ်တယ်လဲဘာမလို့လုပ်လဲဗျာတဲ့မြတ်ကြသွားပြီပေါ့ဟုတ်ဘူးမေချာသွားတဲ့ပုဂ္ဂိုလ်ဟာကျွန်တော်တို့ဖလားတမဘတ်ကိုမဝင်စားပဲမနေနိုင်ဘူး။ဒါကြောင့်မို့တရားရှိတဲ့ပုဂ္ဂိုလ်ကသောတာပန်ဖြစ်သွားပါပြီလို့ပြောတဲ့လူတွေကိုဘာနဲ့စစ်ရတယ်လဲဆိုတော့ကိုဘလို့ဝင်စားတယ်လဲလို့ကျွန်တော်စစ်ရတယ်။ကိုဝင်စားတာကိုမပြောနိုင်ဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကြတဲ့မဲ့တီမဲ့အတူလို့ခေါ်တယ်။ဒါမို့ကျွန်တော်တို့မှဘာလောကုတ္တရာမှာမက်ကိုတိလို့ကိုနဲ့စစ်ကျွန်တော်စာအုပ်တွေမှာရှိတယ်အမလေးသောတာပန်တယောက်ကဲဟာလာသောတာပန်ကြမကြသူ့မှာအင်္ဂါတွေရှိတယ်မြတ်စွာဘုရားကိုခါတဲ့အကျွင့်မဲ့ယုံကြည်သွားတဲ့တရားကိုအကျွင့်မဲ့ယုံကြည်တဲ့တန်ခေါအဲ့ဒါကြီးကလူတိုင်းလည်းဖြစ်နိုင်တာဒါတွေကတေချာတဲ့စစ်စင်မျိုးမဟုတ်ဘူးမက်ကြမကြတည်တည်ချာချာတိကျင်နေဆိုရင်မိမိကိုယ်တိုင်းလည်းမိမိငါကယ်လို့မရငါသောတာပန်ကြသွားတဲ့လောက်တိကျင်ဖို့
ကိုကိုဘလို့ဝင်စားရတယ်လဲလို့ကိုကဘုံမေးကြည့်ကိုမဝင်စားတတ်တဲ့ဒါသောတာပန်အရှင်ဖို့ကိုမဟုတ်ဘူးဒါကြောင့်မလို့သူ့မှာက rule ရှိတယ်မက်ကိုတိလို့ဖို့နဲ့စီတယ်အဲ့ဒါထက်ကိုတေချာတဲ့ဤမရှိတော့အဲ့လိုအဲ့တော့ကျွန်တော်တို့တွေကအဲ့တော့ဖို့ကိုတိကျင်တဲ့သောတာပန်အရှင်ဆိုပြီးဖို့နဲ့စီအဲ့တော့အဲ့ဖို့ကိုဘလို့စစ်တယ်ဆိုတာကိုကျွန်တော်ပြောပြမလို့လေအဲ့တော့ဖလာသမပါတိဝီတီရဲ့ဖလာသမပါဝင်စားဖို့နဲ့အဲ့တော့ကျွန်တော်ကဖလားဆိုတာကဖို့လေအကျိုးပြီပဲတမာဆိုတော့ကောင်းမွန်စွာပတ္တိဆိုတော့ကြောက်တယ်ဖို့ရဲ့အကျိုးဝိဘက်တွေကိုကောင်းစွာဆိုတဲ့သဘောကမဲ့ချသွားပြီဆိုလို့ရှိရင်သူကဖို့ကိုရတဲ့တရားမလို့နိဗ္ဗာန်ရဲ့အဲဒီကျွန်တော်ဘာခေါ်မလဲအသင်္ကတနယ်ပယ်ရဲ့အင်းငင်းမှုကိုသူကရပါတော့အဲ့ဒီအင်းငင်းမှုကဘာနဲ့မှမတူဘူးတဲ့အဲ့ဒီဘာနဲ့မှမတူတော့အဲ့ဒီဟာကိုမခံစားဘဲကိုမနေနိုင်ဘူးတဲ့ဒါကြောင့်မလို့ကျွန်တော်တို့စကားရှိတယ်မလားအယူအမဲသားသွားမကျွင်းနဲ့အမလေးအယူအမဲသားသွားချင်းဆိုမစားဘဲမနေနိုင်တော့ဘူးလေအပြောတာပဲအဲ့တော့အဲ့ဒီလိုပဲသောတာပတ္တိမက်ချသွားတဲ့လူကသောတာပတ္တိဖို့ကိုမဝင်စားဘဲကိုမနေဘူးတဲ့အချိန်အားရင်သောတာပတ္တိဖို့ကိုပဲသူကသွားချင်းနေတာဒါကြောင့်မလို့များမြတ်စွာဘုရားကလူပရိသတ်တွေကိုတရားဟောတဲ့အခါကြားလို့ရှိရင်လေမြတ်စွာဘုရားကသူကဖလားတမဘက်ကိုဝင်စားနေမှာအမတန်ကျွမ်းကျင်တော့သူကတရားဟောပြီးလို့လူတွေကဟလာသူတို့ခြိုက်တဲ့နေရာလေးချစ်လို့ရှင်တာတုအဲ့ဒီခေါ်နေတဲ့အချိန်လေးမှာသူကဖြတ်ခနဲ့ဆိုဖလားတမဘုကိုဝင်စားလိုက်တာအဲ့လိုဉာဏ်လဲဆိုပြီးတော့မှသူကဟိုကတာတုလည်းပြီးသွားရောတော်ပြီးတော့လည်းတရားဆက်ဖို့မြတ်စွာဘုရားအဲ့လောက်တော့အဲ့တော့ဖလားတမဘတ်ဆိုတာဟာကောင်းလွန်အားကြီးလို့လက်မလွတ်နိုင်ဘူးတဲ့အဲ့တော့သောတာပတိမဲ့ကြာသွားတဲ့ပုဂ္ဂိုလ်တွေကသူကသောတာပန်လည်းကြာပါမလို့တော့ကစားခြင်းနဲ့စားတောက်ခြင်းငါတမဲတဖို့ရပြီဆိုတော့အဲ့ဒီဟာဆိုရင်ဒါဟုတ်ကောမဟုတ်တော့သောတာပန်ကြသွားပြီဆိုရင်အဲ့ဒီပုံကအချိန်အားနေလို့ရှိရင်သူက Facebook လည်းမပို့တော့ဘူးကဒါသာသာတခုဒါသာစစ်စစ်နဲ့ညီတည်းဖြစ်မှာပဲနော်အဲ့ဒါတော့ Facebook လည်းမပို့တော့ဘူးဒါတည်ကြတယ်ဟောတခြားလောကီလောကုတ္တရာဟာတွေလည်းသူဘာမှသိစမှန်းစားတော့ဘူးဟိုကျွန်တော်တို့ကဘယ်ဟုတ်မလဲသူများတကာအကြောင်းနိုင်ငံရေးအကြောင်းဟာဟိုတယောက်ကအခုဟိုမှာဟိုသွားနေတဲ့ဘာတွေအဲ့ဟဲ့ဒါတွေကျွန်တော်တို့မှာစိတ်တွေမရှိတော့သူကဘာလဲဆိုတော့သူကအင်းငိမ့်ဖို့ပဲသူကလိုလားသွားပြီလေအဲ့တော့သူကသောတာပတိဖို့အားရင်အားတော့ပြိမတော်ဝင်စားမယ်ဘာဖြစ်ဘလို့ဝင်စားတလဲဆိုတာကိုလည်းကျွန်တော်နည်းနည်းလေ့လာပါပေါ့အဲ့တော့ဘလသမပတိဝိသီအဲ့တော့ဘလသမပါဝင်စားပုံနဲ့ဒါပေမဲ့တခုတော့ကျွန်တော်ကသိရတယ်မက်ကဝိသီလို့ခေါ်ပေမဲ့လို့ဖလဝိသီလို့တော့မခေါ်ဘူးဖို့ဝိသီလို့တော့မခေါ်ဘူးတဲ့အဲဖလသမပတိဝိသီလို့တော့ခေါ်ဖို့ဝိသီလို့တော့သူကအတုံးနှုံးတာမီနိုလော်ဂျီမရှိပါဘူးတဲ့ဒါလေးကဟိုကျွန်တော်သိထားဖို့ပါအဲ့မိမိရရှိပြီးတဲ့ပုံကိုတဲ့အထက်ထအခါကဝင်စားတဲ့အခါကိုဖလားတမပါတိဝိထိလို့ခေါ်ပါတယ်အဲ့တော့ဝိထိလေအဲ့တော့ဖလားတမပါဝင်စားတယ်ဆိုတော့ဘာလဲဆိုတော့ဖလားတံပုံကိုတေကမဲ့ဖို့နိဗ္ဗာန်ချမ်းသာကိုဟောနိဗ္ဗာန်ကိုအာယုံပြုနိုင်သောပို့စောကိုအကျင့်များစွာဝင်စားခြင်းတဲ့အဲ့တော့အရိယာလေးဦးဆိုတော့ဖလားတမပါတိကိုဝင်စားနိုင်ပါတယ်ဘလတ်မှာပါကထားရစွာအပိုသောအချိန်များစွာဖြစ်နေပါပိုသောအချိန်ရပ်တန့်ပြီးတော့မူလဘဝင်စိတ်ကိုပြန်ဖြစ်တယ်လို့ပြောတာလေအဲ့တော့ကျွန်တော်တို့ကလည်းဖရသမဘတ်ကြီးကိုမရဘူးတဲ့အခါကြတော့အဲ့ဒီဟာလေးကိုတော့ကျွန်တော်အမှတ်ထားရတာပေါ့ဩအရင်ကြည့်တာမဲ့ကိုတိလို့ဖို့နေစစ်ဆိုတော့တစ်ချိန်ချင်းတစ်ချိန်ချင်းမှာဓမ္မမိတ်ဆွေတို့ကျွန်တော်တရားတွေအားထုတ်လို့နည်းနည်းပါးပါးလေးထိထိရောက်ဖြစ်ပြီဆိုတော့ကိုယ့်ဟာကိုယ်ဆက်ဆက်ဆေးဖို့ကဒီနည်းလေးကတော့အမှတ်ထားရတာပေါ့မဲ့ကိုတိလို့ဖို့နေစစ်အဲ့တော့ဘယ်လိုလုပ်ပြီးတော့ကျွန်တော်ဖို့ကိုဝင်သွားတယ်ဆိုတော့ဖို့ကိုဝင်တဲ့ဝိသီစဉ်ဆောင်းမမခဏခဏတော့မေးတယ်လေညံနှုတ်နဲ့လူနဲ့ညံညားတဲ့လူပေါ့အဲ့တော့တခါအတိဒဝင်မပါဘူးဘာလို့မနှောတွားရမှာဖြစ်တာကိုဝင်ကုစလနာဝင်ကုပိစတာမနှောတွားရဝေဇံအဲ့ဒီမှာအနုလုံဟောဖို့ဝင်တဲ့လူကြတော့အရင်တော့ကျွန်တော်ပြောကြတယ်မလားပရိကံဥပဇာအနုလုံဘောဒရပူပါဥနုဘောကိုဝင်စားတော့ကိုရောက်သွားပြီဆိုတော့ကိုရဲ့အတွေ့အကြုံရောက်သွားတဲ့အခါကျရင်ခုနကပရိကံတို့ဥပဇာတို့အနုလုံတို့ဘောတရပူတို့မလိုတော့ဘူးဒါမှဆိုသူကအာယုံကစိတ်ကရောက်ခုပြီဆိုတော့အဲ့ဒီစိတ်ကိုရောက်ခွက်တော့အနည်းငယ်အလားလာသူကအထက်ထက်တက်ကျင့်လာခဲ့တဲ့ခါတော့ဟောကျွမ်းနေပြီသူကကျွမ်းနေတဲ့အခါကျတော့ကိုလည်းဝင်စားမယ်လေဆိုတော့မနှောတော်တာဝင်စားနေပြီးတော့ကိုဘက်ကိုကိုရောက်ဖို့ဘာဒီမှာပုထုရှင်နေဖြစ်တော့အဲ့ဒါလေးကဒီကျွန်တော် transition period ကအဲ့ဒီမှာအနုလုံမကလေးချိန်ကြာတယ်ညံနှုတ်နဲ့လူရဲ့ညံမြင့်နဲ့လူက3ချိန်ပဲကြာပြီးလို့ရှိရင်သူကဒါတန်းပြီးတော့မဲ့ဖို့နေပိုင်းအရသာကိုရတယ်အဲဒီမဲ့ဖို့နေပိုင်းအရသာကိုခံစားပြီးတော့ကိုဇောအချိန်များစွာနေတယ်ကိုကထားတဲ့ကောင်ကဘယ်လိုပြန်ဖြစ်တယ်တဲ့အဲ့တော့ညံထက်တဲ့ပုံကိုကြာအနုလောမဒီကနေပြီးတော့ transition ဖြစ်ဖို့တောင်းမှသူက
ูอ่ะญาญญญาณเนี่ยปุ๊บอยู่ขณะนี้เนี่ยเว้ยกูอ่ะโหวนซ้าตัวดิเนี่ยสุราสันตมาบ้านเนี่ยพระตมาโดวนซ้าในแต่คําอ่ะยีอนิงแก่ตัวเว้ยตระซะขึ้นนี่โดโซ่อัจฉิบลောက်เนี่ยสว่าปโยรู้ไม่ยังกูอ่ะ2นาทีพูวนซ้านี่2นาทีขึ้นมาพูดิบลောက်ผิดเลยสว่าปโยรู้ไม่ยังบ่เด้ถ้ากูอ่ะเปล่าๆดิအဲ့ပလတ်မှာဘာကိုဝင်စားတယ်ဆိုတာကအဲ့လိုဒါကတော့ theory အနေနဲ့ဒါတွေကျွန်တော်တို့ကသိပြီးတော့မှတော့သိကြမလို့ဓမ္မနိယမအရာကျွန်တော်တို့ဓမ္မမိတ်ဆွေတို့ကတရားတွေအားထုတ်လို့သောတာပတ္တိမဲ့ကိုရသွားပြီဆိုရင်နောက်ကဖြစ်လာမဲ့ပစ္စဝကနာဝီထီလို့တော့ပလတ်မှာပတ္တိကိုသူ့အလိုလိုတတ်ပြီးသားသူ့အလိုလိုတတ်ပြီးသားယေဘူးတင်တဲ့ပုဂ္ဂိုလ်တယောက်ကယေဘူးကမှတော့စပြီးတော့ယေဘူးတင်ရေကူးတင်လို့ရေကူးတက်သွားတယ်ကိုယ်လည်းဖော့တက်သွားပြီအသက်ရှူလည်းတက်သွားပြီလက်တွေချီတွေလှုပ်တာလည်း synchronize ဖြစ်သွားပြီဆိုလို့ရှိရင်အဲ့ဒီလူကဘယ်နေရာမှာပဲရေကူးတက်တယ်တချို့ကပြောတယ်ကျွန်တော်ကရေကူးကံမှာပဲရေကူးတက်တယ်ချောင်းလည်းမကူးရဘူးလေအဲ့ဒါဆိုသူကရေကူးတာမတတ်သေးလို့ပေါ့ကိုယ်ဖော့တာမသိသေးလို့ပေါ့ရေကူးတက်ပြီဆိုရင်ဘယ်နေရာမှာပဲရှိသွားရေရှိရင်တော့သူကူးတက်မယ်ဒါပဲအဲ့တော့မက်ကိုကျသွားပြီဆိုလို့ရှိရင်သူကဖို့ကဝင်ကိုဝင်စမ်းတက်ရတယ်အော်ကျွန်တော်ကတော့မဲ့တော့ကြားတယ်ဗျာဒါပေမဲ့ကိုယ်ဝင်စားတာတော်တော်ခက်နေတယ်အဲ့ဒါဟုတ်ကောမဟုတ်ဘူးတဘာဝကိုမကြားဘူးအဲ့တော့မဲ့ကိုကြားပြီဆိုရင်ကိုကသူ့အတူအလိုလိုဝင်စားတဲ့ဒီဟာအလိုလိုသင်စားမလို့ဓမ္မနိယာမှာသူ့အတူအလိုသိသွားတော့အဲ့တော့ကျွန်တော်တို့ကဒါတွေကအခုကျွန်တော်သိတာက knowledge channel နဲ့ပဲကျွန်တော်သိတာဒါတွေကိုကလှုပ်ယူရမှာလားဘာမှလှုပ်ရှားမလို့သူ့အတူအလိုလိုဖြစ်သွားတာဓမ္မသဘောနဲ့ရင်အဲ့ဒါလို့ကျွန်တော်သိစားဖို့အရေးကြီးတာပေါ့အဲ့တော့ကျွန်တော်တို့ကအခုမဲ့တွေကြားတာလည်းသိသွားပြီကိုယ်ရင်းကြလည်းတည်သွားပြီဒါပေမဲ့ကျွန်တော်ကသတိထားမိတယ်အရင်တော့ဒီချိန်တော့ဆိုလို့ရှိရင်ဓမ္မမိတ်ဆွေတို့ကမျက်စိလေးရဆင်းအခုကျွန်တော်ကြည့်တော့ဓမ္မမိတ်ဆွေတွေအကုန်လုံးကတခါမျက်လုံးလေးနဲ့ထောက်ပါပြီဆိုတော့ဒီကတော့တော်တာမှန်တယ်ရောက်ကုန်လားကြည့်လားအရင်တော့အကုန်လုံးမျက်စိလေးရဆင်းဆင်းနဲ့ဘူးကြီးကိုလက်သေးနဲ့စိတ်ထားလို့ပဲလေလာလာလိုလေးပြင်းနေတယ်တခါလေအခုကတော့မကြည့်ရတာအကုန်လုံးကားရဲ့ညနေမျိုးလုံးလေးတွေကလည်းကားတောက်ပပြီးမျက်နာတွေကလည်းကြည်လင်းနေတော့ကြည့်ရတာသောတာပန်များကြာပါလားမသိပါဘူးမင်းကမေးရတော့ဖြစ်အဲ့တော့ဘလသမဘပြည့်ရခဲ့တာဘုမှုတာပဲမျိုးရသမဘကိုဝင်စားတာလေဒါကျွန်တော်ကစာအုပ်ထဲမှာသင်ရိုးညွှန်းရှိလို့ကျွန်တော်ကဒါသင်ရတာပေါ့ဒါကျွန်တော်တို့ထက်ကိုအများကြီး stage ချော်သွားပြီကျွန်တော်ကသောတာပန်တော့မဖြစ်သေးတာမျိုးရသမဘဘာကြည့်ဖို့လို့လဲကြည့်ဖို့မလိုပါဘူးသူကလည်းစာထဲမှာပါတော့ဒါလည်းကျွန်တော်တစ်ခါလဲဆယ်ပြီးဆွေးနွေးပါတော့သဘောပါအနိရောဓမဘတ်ကိုဝင်စားတယ်ဆိုတာကဖလသမဘတ်နဲ့နည်းနည်းလေးကွာတာပေါ့လိုကွာတယ်လေဆိုတော့ဖလသမဘတ်ဆိုတာကလေသောတာပန်လည်းသူရထားတဲ့သောတာပန်ကြီးမဲ့ဖို့ဝင်စားလို့ရတယ်တရားကံလည်းဖို့ဝင်စားအနာကံလည်းရတယ်ဉာဏ်တာလည်းအရဟတမေဖို့ဝင်စားလို့ရတယ်ဒါပေမဲ့လို့နိရောဓမဘတ်ကျတော့ limitation ရှိနိရောဓမဘတ်ဆိုလို့ဝင်စားခြင်းနဲ့ဆိုရင်အ ਨੇ ဆုံးအနာကံနဲ့ယဟန္တာဖြစ်ထားရမယ်ဟောလိုအပ်ချက်ကနော်ပုဂ္ဂိုလ်ဆိုနာဂံလည်းဖြစ်ရမယ်ယဟန္တာလည်းဒုက္ခူတော့ဖြစ်ရအဲ့ဒီပုဂ္ဂိုလ်ကမှဒီရောသမဘတ်ကိုဝင်စားလို့ရဒါပေမဲ့လို့သိနေတော့သူကဘာကိုဖြစ်ရလဲဆိုတော့အဲ့ဒီနိရောဓကိုဝင်စားတဲ့ပုဂ္ဂိုလ်ကဒုက္ခဝိပဿနာပုဂ္ဂိုလ်ကြီးဝိပဿနာတက်တဲ့နဲ့နိရောဓအဲဒီအနာဂံဖြစ်သွားလို့ရှိရင်နိရောဓသမဘတ်ဝင်စားလို့မရဘူးနိရောဓသမဘတ်ဝင်စားတယ်ဆိုတာဇံအရာမှာလဲကျွမ်းကျင်ထားရမယ်ဝိပဿနာအရာမှာလဲကျွမ်းကျင်ထားတဲ့အနာဂံနဲ့ယဟန္တာကျမှာနိရောဓမဘကိုဝင်စားလို့ရဆိုလို့တော့အနာဂံတော့ဖြစ်ပါရဲ့သူကတမထတွေသူကအာမကိုပဲနဲ့ဒုက္ခဝိပဿကဝိပဿနာတဲ့တဲ့နဲ့အနာဂံဖြစ်သွားတယ်ဆိုရင်နိရောဓမဘဝင်စားလို့မရဘူးတော့နိရောဓမဘကလူတိုင်းဝင်စားလို့မရဘူးအဲ့ဒီပုံကောကြီးဇံအရာမှာလဲကျွမ်းကျင်ပြီးတော့ယူပါဝစရ5ဇံအယူပါဝစရ4ဇံဇံကိုပါကိုလည်းကြွညာကျင်ကျင်လည်းတိထားတဲ့ပုဂ္ဂိုလ်အနာဂံလည်းဖြစ်တယ်တို့ဘို့လည်းယဟန္တာဖြစ်တယ်အဲ့ဒီပုဂ္ဂိုလ်ကနိရောဓသမဘဝင်စားလို့ရတာဆိုတော့ဇံသမဘ10ပါးကိုပါယူပါဇံ4ခု5ခုအကုန်အရာတွေရပြီးတော့ကာမရာဇဘုံသားတွေရတယ်ယူပါဘုံသားတွေရတယ်ယဟန္တာတွေရတယ်ဆိုခန္ဓာပြိဋိဘံမဆန့်ခင်အသက်ရှင်နေစဉ်မှာစိတ်တို့ရဲ့ငြိမ်းချမ်းခြင်းว่าสิทธิ์เสดไตศีริสะอยู่เนี่ยตัดมาได้ไอ้เฉยตัวมาฉုံนิ่งออกคือไอ้นี่ปกปู่เนี่ยมาแต่จําไม่รู้เราก็สังวนมาตัวเมดัดดิสิทธิ์ไม่ผิดตัวปกปู่เนี่ยโหพอปะมาสรแล้วนิโรธตมะปะปกปู่ตีนในแต่ปกปู่ตีนในแต่ว่าสิทธิ์ไม่ရှိหูแหละก็เราปุ๊ดดิเออไอ้นี่หานี่ก็อติญญตะปกปู่อติญญตะเบญมาจ้ะรอ
Say machine, eh? Yep, where she go. Say machine or poco, don't move, pure amen, so ye. Thin it a poco, add in the dab jama, near a poco, a poco, same machine. Or near my pasturaga, for bagua lesser, to a city, said the deity, said as I joked on my pibusuro. To a decay go, or a brain name and punit the care to what the boss, Yamato Uruza yodo, Haraz yodo, she day. Palatama baga, palesro. The Mabo neighbor, a yada, aging ho, Kanzara. Do I live at Kanzabi, Melu, two majora, poor raga, say they said that they did, say they are you, to a poor girl, I need in Tede Kajago. Kajamlo General, Anagam Boku, Yahana Boku, Nero the Maba, Wesabi Lucian, any other Maba, Tala Biaka, through a chilete, Bebogo, Chimiam Lesway, any Chimatru Chimi, any little deity, they are Dama Kudu Yara. Anytime I wrote my bag, Tala, a poco, and Naga, Yana, people, whatever, so long, and who, what, who down those, Eddie Ha, data, a cool langing, good kind of two feet. General General, or Emily, who say that, Mount and who, or near General, or neighbor, or you, the Machima, Catapaga, you wrote my bag, Wenzabi, or my Badu, you wrote my tare, Badu, you need a chimney under your leather. A little Dwamio Dua, Sunba Kana, who are she is only who went to Erikama, any name of it, and let only in a tree or a tree don't yardly. Nero the Mabago, when I end a lot here, I do be Pokuma, a juicy day, that were a lot here. The mammy's a three time, Maka, to know the cool better tea dam, and you rather Mabana Patelu. You might know Jedwar, no? You basa, Arubasa, I go no yard have the Poko, and I can let you do ma, do ga. You rather my father wins a jarro. Are you basan yote, nagan diga? You rather my wins out of my young. Are you basan, sir? Are you bas a yomashi? Yomashi at Dredjong, to a rubasan wins out of ya, to a rubasan, sir? You basan ero, me and Wabi, I'm not to a tegro, chinaria, miaro, to my yomashi, to a nan the body where she at Kajaro. You rather my bucket, the boga. Rubasan ego wins out. Are you about Wenza? Be a cajaran to Nura or Guaro. Gama Bondariga, Lupipi Melo, Duga, Yanda Pinime, and Nagam Pinimezuin, Dua, the Matale Lutamezuin, eh? Gama Bonda, General Gama Bondariga. You bow as Razan or the Wenzalo Yabe. Are you about the Wenzalo Yabio, Nura the Mabago, Wenza Mesuin, Koale and Nagani and Pinto, Wenzalo, Nura the Mabago, Wenzalo Yak, the Jamlo. Shinari Pudra, Shimogan, Shimakata Baru, and your mother wins out of the Yaro, Dibi Dabo. You bow us up, Yamari. You bow us up, Boma, Shinny, women, Lou. You bow us up, Sangu Yari Lou, where you don't use Sayo. You bow Boma, young people, to a several chinny, a tega shinny room, Madeira, Madeira, to a you bow us up, Yama Pipiro, are you basan Yanai? I don't know, dear. Ero, you bow us up, Boma, Shinny, Yamadi. Yahanda left me so yin. A kero Iba was as on the Wenzanam said, Dibogual and Yura, the Mabago, Wenzalu Yani. Oh, are you Bab Yama Jaro? Tuga, a saying dying solution. You bass and you let a gong Wenza, Piroma, are you bass and the Wenza, Piroma to an Yura, Wenaro, Hari, are you Bama? Tuga, a mean I yawned at Tuga, your machine jungle, you Baba was as on Wenzan and a good job. General, are you about was a bow machine? Jama did he? You had a pitney to Nyale, Nirot Mabago, Moisan and Gure, that's somewhat mego. Dalu, General Shishin, and Pia. A Nirot Mabago, Wenzara, and Nagane, Yanda, and Nezon Pia, eh? To a Tamata, we better not manage Junjan Pida, Junjan Pida Poco Pia. Zani Mababene, we better not tell them, and Nagam Pin, and Yoda Mawenzaro Mayao. Are you about was out Zama Yang, Jama did he? Near the Mabago, Wenzalo Miao, Bajang, eh? To a Yubawa Sara Sandigo, to a Wenzalo, to a Tayang, to a Dario Choron Labibi Solo, to Kura Malebe, Yom Machina Yamado, Yomne Patted Sandu, Wenzalo, Mayare, a Quetcha, Ayubawa Sara, Yamado, D, Near the Mabago, Wenzalo Miao. Solo, Near the Mabago, Wenzan in the Boga, Nabuvesi. General the Mabis will come up with that. They are a chip, and I can lip chip. The Mataya Malechuan. Ah, and I can get to him. The mammy said, Roach and Ruga. You rather my brother wins out in this way, wins out of yard, eh? And I can not hear. I mean, Sandy, let him hear. You buy your mask, Philip Bogurile, Duga,
นิโรธสมาบัติကိုယဟန်အော်ဒီယဟန်ဒါသူကနာခံဖြစ်မယ်ဆိုရင်သူကလည်းနိရောဓမှာပဲဝင်စားတယ်အဲ့ဒါလေးကိုကျွန်တော်သိထားမယ်လေဒါသူရဲ့ဓမ္မနိယမတွေဘာကြောင့်ဒီလိုလိုဖြစ်တယ်ဆိုတာကမ္မဥစ္စာပုံသားမြတ်မှာတဲ့ခொနည်းရဲ့ပဲဝင်စားနိုင်တယ်ဟော limit ရှိတယ်ကျွန်တော်တို့ကဘာပြောလဲဆိုတော့ဟိုကလေမြတ်စွာဘုရားပြောရမလားတပိတ္တတာအဟာရဋ္ဌိကာတဲ့တပိတ္တတာအလုံးစုံသတ္တဝါဆိုပြီးအစာအဟာရကိုပြည့်ဝရတယ်ဒါကျွန်တော်တို့လူတွေပြောတာလေကျွန်တော်တို့ကအစာမစားရရင်ခொနည်းကြလို့ရှိရင်လူကနှုံးချသွားပြီအခုတော့တိပိတ်မစားရရင်ကျွန်တော်ကအသက်ကလေးကမြင်းမြင်းလေးကြတယ်အခုကတခါတော့မှတွေးမွေးလိုက်တော့ဘာကလေးကဖောင်းတော့ဟာစကားတွေလည်းပြောနိုင်လိုက်တာကြည့်အဲ့တော့အမလေးမျက်စိတွေကလည်းမိတ်ကြွားလာလေအစာတွေအစိတ်တွေကတက်တာဟိုးအဲ့ဒါတို့ပဲကျွန်တော်တို့ကာမဝဆဘုံသားတွေတပိတ်တာအဟာရဋ္ဌိကကျွန်တော်အဟာရကိုပြီးပွဲပြီးတော့အသက်ရှင်နေရတာအမလေးခொနည်းကမစားရင်ဒုက္ခရမှာအဲ့တော့ကျွန်တော်တို့ကအလွန်ဆုံးကာမဘုံသားတွေကနိရောဓသမဘဝင်စားမှဆိုရင်သူကခொနည်းရဲ့ပဲဝင်စားလိုက်တာပိုးဖို့မပို့ဘာလို့ဆိုတော့ခொနည်းရဲ့ပြမှာအစာဆိုင်ရုံနဲ့မဟုတ်ဘူးလေသူကတွင်းသောအသွားအလာတွေကသူကအညစ်အကြေးတွေဆွန့်ထုတ်ရမယ်ဒါတွေကရှိနေတဲ့အခါကျတော့ကျွန်တော်တို့ကာမဘုံသားအနာဂတ်ယဟန္တာတွေကနိရောဓသမဘဝင်စားမှဆိုရင်ခொနည်းရဲ့ပဲဝင်စားလိုက်တာအများဆုံးဒါမှမဟုတ်ယူပမြန်မာတွေကြတော့တဲ့သူချိုက်တယ်လို့ဝင်စားလိုက်တယ်သူကအစာမှမစားဘူးမြမာရီအသက်ရှင်တာသူကမေတ္တာကရုဏာမုဒိတာဥပေက္ခာဆိုမြေမဲဆိုတာတရား၄ပါးနဲ့အသက်ရှင်နေတာတယောက်ကဘာပေါင်းညောင်များစွာကျွန်တော်တို့လိုဒီလိုအစားအသောက်တွေကြမ်းတမ်းကျွန်တော်ကဒါတွေကိုမှန်ပြောမယ်ဆိုရင်ကြမ်းတမ်းတဲ့အစားဆက်ခေါ်တယ်ကျွန်တော်အဲ့ဒါကြီးစားရတယ်လीအဲ့တို့ကဒါတွေမစားရတာတက်ကပို့ရှိတော့တို့ကချိုင်းတလောက်ဝင်စားလို့ကြအာယူပါမြမာရီကြတော့ညောသမားကမဝင်စားနိုင်ဘူးတဲ့ဘာလို့လဲဆိုတော့ကျွန်တော်ပြောခဲ့ပြီလေအာယူပါမြမာကတော့ယူပါဝဆရာစံတွေကိုဝင်စားလို့မရတဲ့ကြောင့်သူတို့ကနိရောဓမဘကိုဝင်စားလို့မရဘူး။ဒါဖြစ်ရင်ကျွန်တော်တို့ကနိရောဓမဘဝင်စားတာကိုသီအိုလီတော့ကျွန်တော်သိထားမှာပေါ့။နိရောဓမဘဝင်စားတာဘယ်လောက်ခက်လဲဆိုတော့ကျွန်တော်ပြောပြချင်လို့လေ။အကအဝါတွေကယူပါဝါဆရဇံ။ဟိုဘက်ကအပြာလေးတွေကအာယူပါဝါဆရဇံ။ဒါသူကဝင်စားပုံဝင်စားနေရပထမဆုံးနိရောဓမဘဝင်စားမယ်ဆိုဘာလို့ရလဲဆိုတော့နံပါတ်1ကကျွန်တော်ဝိသေစီကိုအရင်သွားပြလို့နိရောဓသမဘာကမဝင်စားခင်ဟောဘကိစ္စဆိုတာအရင်လောက်ပါတည်တာမလီလွယ်တာမဟုတ်ဘူးဟောဘကိစ္စဆိုတာကတော့ပရိကံပေါ့အတိတ်ဆိုင်လေးခုနေလောက်ပါဘာလို့ရလဲဆိုတော့အဲနိရောဓသမဘာဝင်စားမဲ့ပုဂ္ဂိုလ်ကငါဒီနောက်ခொနည်းအတိငါအသက်ရှိမလားပြသူ့အဲအာရုတင်ခါရောက်ဘောသိရအာခொနည်းတော့အသက်ရှိဦးမယ်ဆိုတော့နိရောဓသမဘာကိုဝင်စားတယ်ခொနည်းအတွင်းမှာ तू ကအဲ့ဒါသူကလည်းတေဝမယ်တော့ပြိဋိဘံပြုတ်မယ်ဆိုတော့မဝင်စားတော့ဘူးတဲ့ခொနည်းရဲ့ကိုသွားကြည့်ချင်ခொနည်းရဲ့ဒီအသက်ရှင်ဦးမယ်ဟုတ်ပြီအကယ်လို့မြတ်စွာဘုရားကအလိုရှိမယ်ဆိုလို့ရှိရင်အလွယ်တကူငါသွားနိုင်အောင်လို့ဘုရားရှင်ကစန္ဒရှိလိုက်ပြီငါတော့ရှင်သာရိပုတ္တရာကိုငါခေါ်ဦးမှာဆိုရှင်သာရိပုတ္တရာကအဲ့ဒီမှာအဋ္ဌဌာန်ထားတယ်မြတ်စွာဘုရားအလိုရှိလို့ခေါ်မယ်ဆိုရင်အလွယ်တကူနိရောဓမဘကထနိုင်ပါစေဆိုတော့သူအဋ္ဌဌာန်ပြုတ်သွားတို့တို့ပဲမိမိနဲ့တရင်သုံးပေါ်တန်ဃာတွေကမိမိကအလိုရှိမယ်ဆိုရင်လည်းအလွယ်တကူနိရောဓသမဘာထားနိုင်ပါသေးတယ်ဆိုတော့ဒိဋ္ဌံပြုရတယ်။နောက်ပြီးတော့မိမိအခုသုံးဆွဲနေတဲ့မိမိရဲ့ပစ္စည်းပစ္စယတွေရံမျိုး၅ပါးလက်ကနေပြီးတော့ကင်းလွန်တိုင်ပါစေဆိုပြီးတော့မိမိရဲ့အသက်ပါအပါဝဲသူအဋ္ဌံပြုရတယ်။ဒါကြောင့်မလို့နိရောဓသမဘာဝင်စားနေတဲ့ပုဂ္ဂိုလ်ကိုတဏှတ်နဲ့သွားပြစ်ပြစ်လို့မရဘူးမသိဘူး။ဒါနဲ့ကုတ်ဒါမပြတ်ဘူး။အဲ့ဒီနိရောဓသမဘာဝင်စားနေတဲ့ကိုရောကြီးကိုဟာရီပင်နဲ့သမုတ်ပြန်နဲ့သွားချအသက်မသိဘူး။သူတို့အဋ္ဌံခါလို့ဒါတွေကိုသိပ္ပံပညာရှင်တွေတွားပြပြီးဥမှယူပါပုံ။အဲကျွန်တော်တို့ကလည်းစာရေးရရှိလို့ဒါပြောရတာ။ဒါမှမဟုတ်မြတ်စွာဘုရားပြောတယ်ဆိုကျွန်တော်ယူရတာပေါ့။အဲဒီလောက်ကြောင့်စွန့်တာအဲဒီပုံကိုရတယ်။အဲသူတို့ကဗာနဲ့တူလဲဆိုပြီးသူကထိုင်လိုက်ဆိုအသက်လည်းမရှူတော့။အသက်မရှူဘဲနဲ့စာရင်တွေကျွန်တော်တို့ဆေးပညာရှုတော့ပြောမယ်ဆိုလို့ရှိရင်သူတို့ရဲ့ body ထဲမှာရှိတဲ့ body mechanism တွေကစိတ်ရဲ့စတတိတွေခြုံငင်းနေတော့စိတ်တစားရုပ်စိတ်ကြောင့်စိတ်တည်းကြောင့်ဖြစ်လာတဲ့ရုပ်ပြချုပ်ငင်းသွားတယ်။အဲ့တော့သူတို့ကတော်တော်အံ့ဩကိုကောင်းအသက်လည်းမရှိဘူးဆိုတော့ကျွန်တော်တို့ဆေးပညာနဲ့ပတ်သက်မယ်ဆိုရင် circulation ဒီအောက်ဆီဂျင်မရဘူးဆိုရင်လူကတေးပြီလေ brain ကလည်းတေးပြီပေါ့အဲ့သူတို့ကမတေးဘူးလေအဲ့တော့သိအံ့ဩကိုကောင်းတယ်လေအဲ့တော့အဲ့ဒီလိုသူကအဋ္ဌာန်အရင်လောက်ရတယ်လောက်ပြီးတဲ့အခါကြတော့မှသူကနေရောဒ်မှာပဲကိုဝင်စားတယ်နော်ဝင်စားတဲ့အခါကြတော့ตัวเวทีเสียเดี๋ยวตาเล่ยังปีไล่เดี๋ยวเราจะโลดทีนี้ตาจะโลยาไปพออ่านิโรธมาวนซาแล้วปรมายุบาวาสระสันก็ยังซะเพียงปรมาสันฌานวนซาล่ะไอ้เนี่ยฌานวนซาไปไอ้ฌานนี่เปลี่ยนท่าไอ้นี่ปรมาสันมาชื่อแต่วิเตวิสาระปิติทุกข์เอกกตะฤาเปลี่ยนพี่แล้วตัว
ဇန်တစ်ခုပြီးရင်ပြီးတဲ့မှာအနေစာဒုက္ခအနတ္တလက္ခဏာရဲ့တုံမနဲ့ဝိပဿနာရှုရတယ်နှစ်ခုနော်ဇန်ကတမထာဇန်ကနေထားပြီးဝိပဿနာတစ်လက်စီသွားအဲ့ဒါလေးသတိထားရတယ်ကျွန်တော်တို့အဲ့ဆောင်မဆာမင်းမယ်ဆိုလို့ရှိရင်နိရောဓမဘာရဲ့ဝိတိအစဉ်ကိုရေးပြပါဆိုရင်ကျွန်တော်တို့ကအာဇန်၅ခုပြီးတော့မှကျွန်တော်ဝိပဿနာရှုအဲ့လိုတွားရင်ပွားပြီမရဘူးဒါဆောင်မဖြစ်မဲ့လူတွေအဲ့တော့ပြောပုံကဇန်ကိုလာတယ်တမထပြီးတော့ဝိပဿနာကိုရှုတယ်နောက်တစ်ခါဇန်ဒုတိယဇန်ဝိပဿနာကိုပြန်ရှုတယ်တက်တဲ့ဟာအဲ့လိုတွားတာ alternate အဲ့တော့ तू ကဘယ်အောင် तू ကတမထလည်းကျွမ်းကျင်ရတယ်ဝိပဿနာလည်းကျွမ်းကျင်ရတယ်အဲ့လိုတွားတဲ့အခါကျတော့ယူပါဝါစာပရမဇန်ကိုသူဝင်စားတယ်အဲ့ရဇန်ထားတဲ့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့ဝိပဿနာရှုတဲ့ဒုညဇန်အဲ့လိုသွားရတာယူပါဝါစရဇန်၅ခုပြီးတော့ तू ကဝိပဿနာကိုရှုတယ်ရှုတော့ယူပါဝါစရဇန်မှာ၅ခုကကုန်သွားပြီမပြီးသေးဘူးအာယူပါဝါစရဇန်၄ခုဆက်လုပ်ရမှာအဲ့တော့နံပါတ်၁ကအာဂတနိစ္စယနဇန်ဝင်စားတယ်အဲ့ဒီကနေဇန်ထားတဲ့ဝိပဿနာရှုတယ်နောက်ဒုတိယကဝိညာဉ်နိစ္စယနအာယူပါဇန်ဝင်စားတယ်ဝိပဿနာရှုတယ်တတ္တယအကိဉ္စဉ္စယန္နဇံတတ္တယအာယူပါဇံရောက်တဲ့အခါကျတော့ဇံကလည်းထောက်ဝိပဿနာမရှိတော့အဲ့ဒါလေးကျွန်တော်မှတ်ထားအဲ့ဒီအခါကျတော့မှခုနပုဗ္ဗကိစ္စကိုထပ်ပြီးတော့လုပ်တယ်အဲ့ဒီအခါမှာပြန်ပြီးတော့ကဒါလေးကိုဒီလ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 ေးကိုသူကပြန်ပြီးတော့ဒိဋ္ဌံပြုတယ်ပြီးတော့မှကျွန်တော်စတုဒ္ဓအာယူပါဝါစရဇံနေဝတိညာနာတိညာယန္နဇံအားလုံးဝင်စားတယ်ဝင်စားတဲ့အခါကျတော့ဒီနေရာမှာကွဲဝါတာကညံနှုတ်တဲ့ပုံကိုကြတော့ဘဝင်ခုဆရဏဘဝင်ခုဖြစ်စေတာမနောဒွါရဝေဇံတာဥနုကောဒီလိုသွားတယ်ညံထဲတဲ့လူကြတော့ပြိကမပါတော့ဒီလိုသွားပြီးတော့မှနိရောဓမဘာကိုကြသွားပါတယ်ဟုတ်ရဲ့အဲ့ဒါဒီကတော့ theory ပေါ့ကျွန်တော်စာဖြစ်မဲ့လူကတော့ဒါသိရတယ်လေကျွန်တော်တို့ကတော့ဒီအစ်စ်နေကြည့်အောင်မပြီးတော့ကျွန်တော်တို့ကအဲ့ဒါတွေအသာထားနိရောဓမဘာလဲဒီ ਉਹ မဲ့ဂျာဂုဏာဝရှိ ਉਹ ကျွန်တော်တို့ကအရေးကြီးတာသောတာပတ္တိမက်ကလေးကြဖို့ပဲကျွန်တော်စူးစမ်းရမယ်လေအဲ့တော့သောတာပတ္တိမက်ပို့ကြတာလေးကိုကျွန်တော်ကအနေချင်းနားလျော်လုပ်ထားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီဘဝမှာလူဖြစ်ရပြီးနတ်သွားပြီပေါ့အဲ့တော့နောက်တစ်ပတ်ဒီကျွန်တော်မနျူရသမဘာထားတာလို့ဘာလို့ကျွန်တော်ဆွေးနွေးကြတာပေါ့ဘူးချရတော့ကျွန်တော်တို့နျူရသမဘာကိုဝင်စားတယ်ဆိုတာလေးကိုကျွန်တော်ပြောပြမယ်လေပြောပြပြီးနောက်ပိုင်းကျတော့မှအဲ့ဒီမှာနိရောဓသမဘာနဲ့တေတာနဲ့နိဗ္ဗာန်နဲ့ဘာလေးကွာတယ်လဲဒီနေ့ခါကျတော့မြတ်စွာဘုရားသဗ္ဗညိတဉာဏ်ဆိုတော့ဘာလေးလဲဒါလေးကကျွန်တော်ကဘုသူဒ္ဓအနေနဲ့လေ့လာတာအဲဒီတော့မှကိုကပြောပြောနေတာသဗ္ဗညိတဉာဏ်နဲ့မြင်လို့ဆိုဘာမှမသိဘူးအဲခုတော့မှသိမှာနောက်တော့မှဉာဏ်မှလေဝိတိကတော့ပြီးတော့ပြီးကနေပြီကျွန်တော်တခုပဲမေတ္တာရပ်ခံခြင်းသာလေအဲဒါလေကျွန်တော်တို့နောက်ပိုင်းကြလို့ရှိရင်ဝိတိတော့ဝိတိမဟုတ်လားမဲ့နောက်ရုပ်ပြလာတဲ့ခါကျတော့လေကျွန်တော်တို့ကကျွန်တော် formula လေးလုပ်ထားပေးလို့မယ်အဲ့တော့ဥပမာဆိုတော့ဒဒယုံဆိုတာဟာဝိဘက်စိတ်တွေကျွန်တော်ကကြည့်ရဒဒဆိုဝိဘက်စိတ်တွေအဲ့တော့ဒီဝိဘက်နဲ့ဒီကတဏှိဏ၃ခုနဲ့ဝိဘက်နဲ့ပေါင်းဒဒယုံဖြစ်တယ်ဒါလေးကျွန်တော်ကြည့်ရမနောတဆရာက၃ခုရှိတယ်တံပရိဆိုင်နဲ့ပြန်စားတော့အဲ့ဒီကအဲ့ဒီ formula လေးတွေကျွန်တော်ထုတ်ထားပေးရမယ်ဘာကြောင့်လဲဆိုတော့ရှေ့လျှောက်ရှေ့လျှောက်လာတဲ့အခါကျရင်ကျွန်တော်ကကြည့်ရဒါယုံလို့ပြောလိုက်လို့ရှိရင်ဩဒါတန်တိရဏ၃ခုနဲ့မာဝိဘက်ရှိ၃ခုအရှိခုပေါင်းထားတာ၁၁ခုအဲ့လိုဖြတ်ခနဲ့ဖြတ်ခနဲ့သိအောင်တော့ဟိုကနည်းနည်းလေးတော့အားဆေးရအောင်အဲ့တော့ဓမ္မမိတ်ဆွေတို့ကျွန်တော်မေတ္တာရပ်ခံချင်တာကအခုကျွန်တော်နှစ်ပတ်ကကျွန်တော်နားတော့မယ်လေ။ဘာလို့တရားစခန်းရှိတော့အဲ့ဒီနားတဲ့အချိန်လေးမှာကျွန်တော်ပေးထားတဲ့စိတ်စေတသိက်ပကိန်းဟာလေးကိုအနည်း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 အဲ့ဒါလေးကိုပြန်ပြီးတော့ကျွန်တော်သဘောပေါက်အောင်ဒီလိုလည်းမှတ်မိအောင်ပေါ့။ဘာလို့ဆိုကျွန်တော်တို့တော့တင်ပြလာပြောတာသူကတော့မလာဘူးစာမမေးရဘူးလို့ဆိုကျွန်တော်ကမမေးရဘူးအဲကျွန်တော်ဒါမှမရှိရလားအားချက်မလုပ်ချင်ဘူးလေမေးလည်းမမေးဘူးဒါမှမဟုတ်မမေးတော့ညာလည်းမိမိရဲ့ခေါင်းထဲမှာအဲ့ဒါလေးတွေမြဲနေအောင်တော့လုပ်ထားမှမလုပ်ထားရင်ကျွန်တော်ရှေ့လျှောက်လာလို့ရှိရင်နင်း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 နဲ့ခက်လာမှာအဲ့တော့အဲ့ဒီတရုပ်ခွဲတာလေးတွေကိုသိပြီးတော့မသိဘူးဆိုလို့ရှိရင်ခက်ခဲမယ်ဆိုတော့ကျွန်တော်ကအခုဒီနှစ်ပတ်နားတဲ့အချိန်မှာဒါမှမရှိလို့လက်ကိုမတိမဖြစ်တဲ့ formula လေးတွေကျွန်တော်ကဖတ်ထုတ်လိုက်ဦးမယ်။အဲ့ဒါလေးကတော့မတိမဖြစ်ပါဘူး။ဓမ္မမိတ်ဆွေတို့အပြင်မှာသင်မယ်ဆိုတော့ဒါလေးတွေကတော့ပြစ်ထားပါမယ်ဆိုရင်အဲ့ဒီအနှစ်ချုပ်ကိုကျွန်တော်ထုတ်ပေးဦးမယ်။အဲ့တော့အခုနှစ်ပတ်နားတဲ့ခါမှာအားလို့ရှင်ဟိုတရားစကားဝင်တာတော့ဝင်တာပေါ့အကယ်လို့မဝင်ဘူးဆိုရင်အဲ့ဒါလေးကိုဒီမှာခဏလေးပြန်ပြီးတော့နှူးလိုက်မယ်ဆိုရင်ကျွန်တော်ရှေ့လျှောက်သွားတာတော်လေးအဆင်ပြေပါမယ်လို့ကျွန်တော်အဲ့ဒါလေးပြောချင်လို့ပါ။အဲ့တော့ဟိုကျွန်တော်ဒီနေ့ဒီနေရာမှာပဲခဏရလိုက်မယ်။အဲတခြားဓမ္မမိတ်ဆွေတို့ဗာများဆွေးနွေးခြင်းပါသေးတယ်။ရှိမယ်ဆိုရင်တော့ပြောပါဗျာ။ကျွန်တော်လည်းအတားနိုင်ဆုံးဖြစ်ခြင်းပါ။
ကဲတဏ္ဍာရှိတော်လေးကျွန်တော်လောက်ကြောက်ဘုရားရှင်ဘုရားဘောတာတော်မူသောဗိမာဒနိဗ္ဗာန်ဉာဏ်ကိုလေ့လာရခြင်းတိကျမှုကြရာသစ္စာတော်ကုသိုလ်စေတနာတို့ဤ၎င်းအစာအာဟာရလူတိုင်းရခြင်းဟုသောကာနာကုသိုလ်စေတနာတို့ဤ၎င်းဤလိုရည်ပေးခြင်းသာသောဝိရောဝိသကုသိုလ်စေတနာတို့ဤ၎င်းကျေတုဘာဖြစ်လျာပုတ္တိဘုမာယံညာပြညာပြတောပုဂ္ဂိုလ်များတောအတော်အတော်ရှိပါစေသည်ထိုမြတ်ဘုရားပြစ်စမဘုရားဆုံး၌ပရိဒံမိဒံဉာဏ်လေးပါးနှင့်ပြည့်စုံသောအရဟံမေရတ္တဉာဏ်အားကြီးစွာသောထောက်ပံ့သည်ဖြစ်ပါစေသည်ယနေ့ပူဇော်ရသောကုလဘုရားပါစီအာသမာမြာနိဘဝ37ဘုရားရှိရာဘုသောလူနာပြမတတဝါပေါင်းတို့အားအမြာပြေဝေပါကုန်၏အာလုံးခြားခြားသမျှအမြာအမြာအမြာယူတော်မူကြပါကုန်လောတာတုတာတုတာတုအာလုံးခြားခြားသမျှညာညာယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအာလုံးခြားခြားသမျှညာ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 ယူတော်မူကြပါကုန်တော်သာဓုသာဓုသာဓုဘုရားသာသနာစီရန်တိတ္တုဘုရားသာသနာစီရန်တိတ္တုဘုရားသာသနာစီရန်သိတ္တုသာဓုသာဓုသာဓုဓမ္မမိတ်ဆရာတော်စိတ်ချမ်းသာကိုယ်ချမ်းသာပြည့်စုံကြပါစေခင်ဗျာ